ကိုပါရေကနောက်ဆုံးဖြစ်တဲ့ဘဂဝါဂုံတော်အပွင့်တရားတော်ဦးဇင်းတို့၎င်းလာဇန်6ရက်နေ့မှ၎င်းလာပြည့်နေ့အတိကျင့်ပါအပ်တဲ့ဘောဂဝိပဒနာ10ရက်ဒိဋ္ဌံတရားစခန်းပွဲကြီး သူစကံဘွယ်ကြီးမှာတူရီအလှူရှင်ဖြစ်ဒါဝန်ခံပြီးတော့ကျင့်ပါဆောင်ရွက်တဲ့ဓမ္မဒါနအလှူရှင်များကလောကောင်းများလက်သိပြီးသားရန်ကုန်မြို့ဇွန်တော်မြို့နယ်50တလန်းနေဦးလာမင်းထွန်းတော်ထေထေလွင်သမီလေးငွေယုံဝတ္တန်သာသာလေးကူကူရက်တရာပြည့်မွေးနေ့ကိုအထိမ့်မှပြုတ်ပြီးတော့ ကျင်းပါလာခဲ့တဲ့ဆယ်ရက်ဒိဋ္ဌံတရားစခန်းပွဲကြီးတို့စခန်းပွဲကြီးမှာဦးဇင်းတို့ကလည်းတာဝန်ခံပြီးတော့ဂုံတော်၉ပါးတရားမြတ်စွာဘုရားရဲ့ဂုံတော်၉ပါးတရားဒီနေ့တပါးကြတပါးကြဘုရားကိုပူဇော်သောအနေအားဖြင့်၎င်းအလှူရှင်လူမာတွေချီးမြှောက်သောအနေအားဖြင့်၎င်းယောဂီပေါင်းတော်ကောင်းတို့ ညစွာဘုရားဂုံတော်ဤအကျယ်တဝင့်သိရှိနားလည်နိုင်ကြပါစေဂုံတော်မှာပါတဲ့ကျင့်စဉ်အတိုင်းကျင့်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစေကျင့်တဲ့အတိုင်းလည်းပဲဘုရားရောက်တဲ့မောက္ခလိုခေါ်တဲ့နိဗ္ဗာန်သို့ရောက်နိုင်ကြပါစေဆိုတဲ့ရည်ရွယ်ချက်တွေနဲ့ဟောကြားပြီးတော့လာခဲ့တာယနေ့ဆိုရင် 9ရက်မြောက်သူရောက်ခဲ့ပြီเนาะမှန်ပါဗျာ9ရက်မြောက်ရောက်ခဲ့တော့ဂုံတော်9ပါးတဲ့ကအဘိဓဗဂဝါဂုံတော်အဖွင့်နဲ့ယနေ့ယေຊုပြုပါမှာပေါ့မှန်ပါဗျာဘာဂုံတော်အဖွင့်လဲဘဂဝါဂုံတော်အဖွင့်နဲ့ယေຊုပြုပါမယ်ဒီတော့ဘဂဝါဂုံတော်အဖွင့်ကို အကျယ်တဝင့်မဟောကြမနာကြသေးခင်ညဇောဘုရားသခင်ကိုရောမြတ်ကြီးရဲ့ဂုံတော်၉ပါးအနှစ်တန်ပန်းပြီးတော့စာတုံးကတစ်ခါအဖွင့်မှာတစ်ခါဂုံတော်၉ပါးအနှစ်တန်ပန်းပြီးတော့ပူဇော်ခဲ့ကြအခုလည်းပဲအပိတ်မှာဂုံတော်၉ပါးတရားတော်နောက်ဆုံးပိတ်အဲ့ဒီဘုရားဂုံတော်၉ပါးကို အနက်တံပံပြီးတော့အရဟံဂုံတော်ကနေစဘဂဝါဂုံတော်အထိဂုံတော်၉ပါးလုံးကိုအနက်တံပံပြီးတော့တပံပြန်ပြီးတော့ပူဇော်ကြအောင်ဆိုပေါ့နော်ပူဇော်တဲ့အခါကျတော့ယောဂီမြတ်ဂုံတော်တပါးတပါးရဲ့အဆုံးမှာတာရုမခေါ်ပါနဲ့တာရုတွေသိမ့်များနေမှာဆိုကြီးညိုယုံကြီးညိုနေပါဘုရားဘုရင်ကဂုံတော်၉ပါးကိုအစင်းတိုင်း ရုပ်ဖပူဇော်ပြီးတော့ဂုံတော်ပွားမယ်။ဝါပြီးတဲ့အဆုံးမှာဂုံတော်၉ပါးပြီးတဲ့အဆုံးမှာမှတခါနောက်ဆုံးနိဂုံးအုပ်တဲ့အပိုက်တစ်ပိုက်ရုပ်အုံးမယ်။အဲ့ဒါလည်းတည်တည်ချာချာစိတ်ကြိုက်ထား။မှန်ပါဗျာ။ဒါကြောင့်ခလဲကောင်ဖောက်ပြီးတော့သာဓုဆိုထားလို့မှဆိုလို့ဟုတ်လား။မှန်ပါဗျာ။ ကဲမြတ်စွာဘုရားဂုံတော်၏အာယုံပြုပြီးတော့လက်ဦးချီကြီးညိုသရာပွားများကြပါတော့ဘဂဝါထိုသုံးလို့ထိုထားရှင်တော်မြတ်ဖရာသည်ဣတိပိမိနာစကရဏီနာခသိမ်းများစွာကိလေသာတို့မှဝေကွာတော်မူတတ်ဤသို့သောဂုံတကကြောင့်လေအရဟံအရဟံသောဂုံတော်ကြီးဖြင့် အန်ချီဝိမကုံဘဝေဘုံတိုင်အောင်ပြန်လှန်ကြောကြာထင်ရှားတော်မူပါပြီတည်း။သောဘဂဝါထိုသုံးလို့ထိုထားရှင်တော်မြတ်ဖရာသည်ဣတိပိမိနာစကရဏီနာသင်္ခါရဝိကာရလက္ခဏနှင့် နိဗ္ဗာန်ပညာ900တော်ညရန်တရားတို့ကိုဆရာမကူတယံဘူးညံတော်မြတ်ဖြင့်ကိုရတော်တိုင်းသိတော်မူတတ်သောကြောင့်ကြောင့်လေသမ္မာသံဗုဒ္ဓသမ္မာသံဗုဒ္ဓဟုသောဂုံတော်ကြီးဖြင့်
อัจฉิเวมะกงบะเวกงไดอองเปญไหลจ่อจาทินชาโดมุบาวิตติโตภะคะวะโททงโลโททาศีโนเมภะยาติอิติปิมีนาสะการณีนาวิสาทงบาวิสาชิบะสรณะตะเซ็ง 5 ธรรมชาติกုံลงปิสุณโณหมู่ใดโดยโกงตะกะจองเลยวิสาสรณะตัมปันโนวิสาสรณะตัมปันนะหุโดคงโณจีภิญอัญชีเวมะกงบะเวปงไดอองเปญไหลจ่อจาทินชาโดมุบาวิตติโตภะคะวะโททงโลโททาศีโนเมภะยาติ อิติปิมีนาสการณีนาสาติสราญาติมรณะเบโรกะมะตังเขมานันโตจวามญโนมุฑะอิตุโตคงตะกะจองเลตุกะโตตุกะตาหุโตคงโนจีภิญอัญชีเวมะกงบะเวปงไดอัง ปัญไหลจ่อจาทินชาโดมุบาวิตติโตภะคะวะโททงโลโททาศีโนเมภะยาติอิติปิมีนาสการณีนาตัตโตกาตะติงคาระหุโลกะลงเถิงจงกุสินติเมนโนมุฑะอิโตโตคงตะกะจองเล โลกวิดูโลกวิดูหุโตกุณโณจีภิญอัญชีเวมะกงบะเวปงไดอองเปญไหลจ่อจาทินชาโดมุบาวิตติโตภะคะวะโททงโลโททาศีโนเมภะยาติอิติปิมีนาสการณีนายัยปะโสกาสุมะติสุมะไถโต ลูยอกจันนายอกจาตริษันมะรุโกโธฏฐามะปะตะยาฉะตะติงสุมะเปปิงทุนตินโนมุฑะอิโตโตกงตะกะจองเลอนุตตรปุริตะธรรมตารถีนุตตรปุริตะธรรมตารถีหุโตกงโณจีภิญอัญชีเวมะกงบะเวปงไดอัง ปัญไหลจ่อจาทินชาโดมุบาวิตติโตภะคะวะโททงโลโททาศีโนเมภะยาติอิติปิมีนาสการณีนาภะมานัลลูคะไถนตุโรอิเสยตะสุอสิภิจีภิละอิโตโตคงตะกะจองเล ตถาริวะมโนตานังตถาริวะมโนตานะหุโตคงโณจีภิญอัญชีเวมะกงบะเวปงไดอองเปญไหลจ่อจาทินชาโดมุบาวิตติโตภะคะวะโททงโลโททาศีโนเมภะยาติอิติปิมีนาสการณีนาติสสาลีตังเตยามังโกเวปันติฏะวินิยะตุโกเลติสิโรมุฏะอิโตโตคงตะกะจองเลพุทโธพุทธะหุโตคงโณจีภิญอัญชีเวมะกงบะเวปงไดอองเปญไหลจ่อจาทินชาโดมุบาวิตติ โตภะคะวะโททงโลโททาศีโนเมภะยาติอิติปิมีนาสการณีนาอิตริยธรรมยัตตะติริกามะปยัตตะกงพุงจองสุนุเนกงลงโนมุฑะอิโตโตคงตะกะจองเลภะคะวะภะคะวะหุโตคงโนจีภิญ อัญชีเวมะกงบะเวปงไดอองเปญไหลจ่อจาทินชาโรมุบาวิตติอิติโตนวะอิกุณีโกบาโตกงโณโตเนตัมปานังปิสงโณหมู่โตสีนังงามะอ่องเมนพะยาศีโก
Aham sanda tiri amishi tamo ajono di Dare dan le miyaji nyo yote la swa Onami Logo logi nali kaunyo yayang kuleye Shikho garo lai bai miya swa phaya Era kono kuba အကျဉ်းချုပ်အနဲ့အဓိပ္ပာယ်အပြည့်အစုံပါပဲမှန်ပါဗျာဘုရားရှိခိုးများလူရှိတဲ့ပုဂ္ဂိုလ်များပါရဲ့လက်တခါလေးပဲရသွားအောင်အပြည့်အစုံရွတ်စွာပူဇော်ပေးလိုက်ပါလေဒီတော့ဒီနေ့ဦးဇင်းတို့ကျတော်ဝင်ဟောရမှာကဘဂဝါဂုံတော်အဖွင့်တရားတော်တော့ဘဂဝါတို့သုံးလို့တို့ဒါရှင်တော်မြတ်ဘုရားသည် ဣတိပိမိနာသကရဏိနာဣတရိယဓမ္မယတ္တသီရိကာမပယတ္တဂုံဘုံ၆စုံတို့နှင့်ဂုံလုံးတော်မူတ္တဤသို့သောဂုံတကကြောင့်လေဘဂဝါဘဂဝါဟုသောဂုံတော်ကြီးဖြင့်အံချီ၍မကုံဘဝဲ့ဘုံတိုင်အောင်ပြန့်လိုင်ကြောကြားထင်ရှားတော်မူပါ၏တည်း ရသောဘုရားသခင်ကိုရောမြတ်ကြီးဣတရိယဘုံတော်ဓမ္မဘုံတော်ယတဘုံတော်သီရိဘုံတော်ဣတရိယဓမ္မယတသီရိကာမဘုံတော်ပယတ္တဘုံတော်ဘုံတော်၆ပါးနဲ့ပြည့်စုံတော်မူလို့ဘဂဝါဂုံတော်ကြီးဖြင့်အန်ချီ၍မကုံဘဝဘုံတိုင်အောင်ပြန့်လှိုင်ကြောကြားထင်ရှားတော်မူပါပြီ ဒီတော့ဘုံတော်ဘာနှစ်ပါးလဲဘုံတော်ဘာနှစ်ပါးလဲအဲ့ဒါလဲဘုဟုတုတာဖြစ်တော်ကောင်းများကြီးညိုတရာပွားရအောင်မှတ်ထားဖို့မကောင်းလားကောင်းလားမှန်ပါဗျာကောင်းပါတယ်ကောင်းလို့ရှိရင်လိုက်ဆိုကြည့်မယ်နော်မှန်ပါဗျာဣတရိယဘုံတော်ဣတရိယဘုံတော်ဓမ္မဘုံတော်ဓမ္မဘုံတော်ယတဘုံတော်ယတဘုံတော်သီရိဘုံတော်သီရိဘုံတော်ကာမဘုံတော် ပယတ္တဘုံတော်ဘုံတော်ဘာနှစ်ပါးလဲမှန်ပါဗျာမမေးပါမလားမမေးပါဗျာတစ်ခေါက်လောက်လိုက်ဆိုပါအောင်တစ်ခေါက်လောက်လိုက်ဆိုပါအောင်ဣတရိယဘုံတော်ဣတရိယဘုံတော်ဓမ္မဘုံတော်ဓမ္မဘုံတော်ယတ္တဘုံတော်ယတ္တဘုံတော်သီရိဘုံတော်သီရိဘုံတော်ကာမဘုံတော် ပယတ္တဘုံတော်ဘုံတော်ဘာနှစ်ပါးမှန်ပါဗျာအဲ့ဒီဘုံတော်၆ပါးနဲ့ပြည့်စုံတော်မူလို့မြတ်စွာဘုရားသည်ဘဂဝါဂုံတော်ကြီးဖြင့်အန်ချီ၍မကုံဘဝဲ့ဘုံတိုင်အောင်ပြန့်လှိုင်ကြောကြားထင်ရှားတော်မူပါပြီတဲ့မှန်ပါဗျာဒီတော့ဣတရိယဘုံတော်တဲ့ဣတရိယဘုံတော်ဆိုတာဘယ်လိုလဲမြတ်စွာဘုရားရဲ့ ညဆောဘုရားရဲ့စိတ်တော်မှာဖြစ်ခြင်းနဲ့စိတ်အလိုအတိုင်းဖြစ်နိုင်တဲ့ဖြစ်အောင်ဖန်ဆင်းနိုင်တဲ့ဘုံတော်သည်ဣတရိယဘုံတော်ဟုတ်ရဲ့လားမှန်ပါဗျာညဆောဘုရားစိတ်ထဲကဖြစ်ခြင်းနာမန္တမြအကုန်ဖန်ဆင်းလို့ရမှန်ပါဗျာမရဘူးလားရမှန်ပါဗျာညဆောဘုရားကိုရောမြတ်ကြီးကို သေးငယ်အောင်ဖန်ဆင်းလို့ရှိရင်တဲ့အင်မတမသေးငယ်တဲ့မုံကြီးစိတ်လေးအတွင်းမှာပရိက္ခရာရှိပါအစုံလွယ်ပြီးတကလာလူလာတုံခေါက်ဈဉံရှောက်နိုင်တဲ့အထီကိုသေးငယ်အောင်ဖန်ဆင်းလို့ရပါတယ်ဗျာရတယ်ဒါကောင်းများလဲကြားဘူးမှာပေါ့ဗကပြမာကြီးနဲ့တကုတ်ပြိုင်တဲ့အခါကျတော့လေမှန်ပါဗျာမြတ်စွာဘုရားကအလွန်သေးငယ်အောင်ပုံတော်လေးဖန်ဆင်းတာမှန်ပါဗျာဟုတ်ရဲ့လား ပုံတော်လေးဖန်ဆင်းတာကြီးမယ်ဆိုရင်လည်းပဲမြတ်စွာဘုရားစိတ်တော်ဆန္ဒတော်ရှိတဲ့လောက်ကိုကြီးနိုင်တယ်မှန်ပါဗျာအတုရိဏမင်းကြီးအတုရိဏကြီးဆိုတာအမှန်တန်ကြီးကျယ်တယ်သူရိဏကြီးကခန္ဓာကိုယ်အရဘောကြီးကအလွန်ကြီးကျယ်တယ်ပဲမှန်ပါဗျာဘယ်လောက်တောင်ကြီးကျယ်တယ်လို့မေးရင်
ตมุฏฐราจีเนี่ยซึนไล่ตาตู้อะยะเนี่ยซึนไล่ตาดูก้องหลอกไปยောက်ไปดิโอเคขันธากูรอีขันธากูจีบะลောက်จี้เจตะเลยสุดาซึนซ่าตาจี้တော့ตมุฏฐราจีเนี่ยซึนไล่ตาบะลောက်ไปไม่ยောက်ตะเลไม่ยောက်ครับเนี่ยอะอย่างมุโลทุกขันธาจีอ่ะตึกจี้เจတော့เมษวาพะยาเนี่ยเมษวาพะยากูตั้วပြီးတော့เมียဖူးမယ်ဆိုရင်เนี่ย ตัวจอกแต่ด้วยจอกเตเตลีโหจี้ๆอ่ะตั้วผู้อ่ะเลยสรุปตัวว่าบงไตขันเงเรถิ่นพี่รอตัวไม่ฟู้มาบ่เวไม่ฟู้ญาตัวเลยเมษวาพระยะโกมโนรีอ่ะตะคาเนี่ยบวชไม่สั่นเปลี่ยนน่ะพี่รอเตญาตวาพระยะตะเกณฑ์โกรอเมียจี้อ่ะอรหันต์โกมโนจี้เนี่ยอัญชีนกุงบ่ญมะบงไตอ๋อเปลี่ยนไล่จ่อจาเทศาโรมูเรตัมมาตัมมุรโกมโนอะล่ะตัวเวไสยสรณะตัมปานะโกมโน ตุกะตะกุงโนโลกาวีตุกุงโนอนุตตรปุริตธรรมตารติกุงโนตัฏฐาเรวะมนุฏฐานะกุงโนบุทธะกุงโนภะคะวะกุงโนรีลิอะนิกุงโนรีก็แลบวชไม่สั่นเปลี่ยนน่ะพี่เตะเลยลูกรีก็แลอุไข่นัตติยาแลอุไข่ญัมมารีก็แลอุไข่ตัตตวะมันเนี่ยอัจฉริยะอุไข่พี่รอจีญูณีจาแลปูซ้อณีจาอะนิกุงตรีนี่ก็แลจ่อซ้อจิมะกะจ่อซ้อรอตุมณีหน่ายบุ ท่านเนี่ยตะนี้ท่านเนี่ยจ้ะรอมัสสวาพะยาตูตั้วผู้ราบ่เปียครับมาผู้ราผู้ล่ะครับตั้วผู้รอมัสสวาพะยาก็ตูลาผู้เหมือนสิราติตูแล้วแม้ดีโลดีโลมันมานะฤทธิ์ชื่อเลยสิราครับเอ๊ะญาณโนเนี่ยสินญีจีอกุงติณีတော့ตูลาได้อไข่มาเว้มัสสวาพะยาก็ทุกขันธาได้อสอายามกะอภองมกะอต้องมกะอไตมกะ ชี้มาได้ขันธ์กูรอยี้ผ่านซินพระพุทธเจ้าผ่านซินพี่รอมัสสวาพะยาก็ไล่ย้อมหนอมูนี่ไล่ตาปုံหนอป้ายจีโหชอกแท้จีพระยาอี้โหนี่มาพอครับชอกแท้จีพระยาอี้สุดาก็บาปาวะเตลีบาเอ้อพระยากูรอเมียจีไล่ย้อมหนอมูนี่ล่ะอตุรินัจจีตั้วไปพูได้คันจ้ะอตุรินัจจีมัตตัยยะพี่รอพูราพระยาเมียเนี่ยเราโหตูมะเมียอู เอ้มักกะยอตัวตั้วผู้โลชิงงุบผู้อ่ะเมเทนน่ะม้อผู้ราดอมมาไม่ใช่ครับเนี่ยมอมีเอาอังคันนากูโลจี้อ่ะจี้มาทีรอไอ้นี่มาทุตะคาเดไอ้ดอเดี๋ยวเราติอองจี้มาเนี่ยคันนากูจี้โหผ่านซินไหนเนี่ยสร้าไอ้ตริยาบงดอหอบีล่ะครับไอ้นี่โหบงดอนี่เมษวาพะยามาดาก็อุปสิณโนอจีนนี้ပြောดาบะพะยากงดอสร้าฮะ ฮ้อหลุเลยมะกုံไหนเปียวหลุเลยชี้ม้วนหลุเลยครับอุ้ยนี่โหฮ้อล่ะแก่ดาที่โยคีโลอณีอุ้ยนี่โลอณีเนี่ยတော့อเจฮ้อတယ်လို့ပြောခြင်းပြောဖို့ဟုတ်လားဘုရားဘုံတော်ကတော့အစွမ်းကုန်တာအစွမ်းကုန်မဲလို့ယောဂီတို့မယူလိုက်ပါနဲ့ဟုတ်လားဘုရားရဲ့ဂုံတော့အပြည့်အစုံဟောဖို့စွမ်းနိုင်တာဒီဘုရားမှာတပါအချမ်းရှိ ဟုတ်ရဲ့ဘုရားဘုံတော်ကိုအကျဉ်းအကျံမရှိသိနိုင်တာဒီသူများလားဖရားပဲလားဖရားပါဘုရားဦးဇင်းတို့ယောဂီတို့သိတယ်ဆိုတာကအကျဉ်းလေးပါဗျာတို့တော့ကိုဉဏ်နဲ့တော့ဒါအကျယ်လို့ပြောခြင်းပြောဖို့ဟုတ်ရဲ့လားအဲတကယ်စစ်စစ်တော့ဘုရားဘုံတော်အကျဉ်းအကျံမရှိအကုန်သိတော်မူနိုင်တယ်ဆိုတာသူများလားဖရားပဲလားဖရားပါဘုရားအေးဒီတော့ဘုရားဘုံတော်ကြီးအမှန်ကန်ကြီးကျယ်ပါတယ်ဗျာ อาจารย์อุ้ยนี่โดเนี่ยแหละပြောခဲ့ပါတယ်ဒီဂုံတော်တွေကိုအတိုက်လျောက်ယောဂီတို့သီးသင်သီးတိုက်တလောက်သိရှိနားလည်ထားရင်တို့ကိုယ်ွယ်နေတဲ့ဘုရားတို့ပူဇော်နေတဲ့ဘုရားဒီလိုဂုံမှုကြီးတွေနဲ့ပြည့်စုံတယ်လို့ဦးဇင်းတို့ဝင်ကြွားဖို့မကောင်းပေဘူးလားဗျာမကောင်းပါဘူးဗျာကောင်းပါတယ်တဲ့တကကြီးတွေတကမကြီးတွေနိုင်ငံသားနဲ့တွေ့ဦးဇင်းတို့ကတခါလဲဝင်ကြွားနိုင်တာပေါ့ဗျာ ဘုကိုယ်ွယ်နေတဲ့မြတ်စွာဘုရားကဒီလိုဂုံလူဝီသေးတာကြီးတွေနဲ့ချီချူခံတိုက်တဲ့မြတ်စွာဘုရားလို့လက်မှထောင်ပြီးတော့လောကလူပေါ်မနေတဲ့သူကြွားလုံးဝါလုံးနဲ့တော့ပြောလို့ရတာပေါ့ဗျာဟုတ်ရဲ့လားဒီဣတရိယဘုံတော်တဲ့နောက်တကဓမ္မဘုံတော်နံပါတ်1ကပါလဲဓမ္မဘုံတော်ဆိုတာဟာမြတ်စွာဘုရားသည် ตัปปิญญุตตัญญะอทุฏฐัตเตเมกะ 4 ฎันผู้ว่าแล 4 ฎันเมก 4 ฎันผู้ 4 ฎันเว้ยครับ
Mega liba puwa liba suro benabashi dua. Nibba ndabate lo. Eri lobo durate yang kuwa ne pisung no mulu. Oke lah. Tunggara tura ga tapi nyudanya atodat. Amam tawagari ga tapi nyudanya atombada puno. Taban sana didi tapi nyudizia mangamia. Lomwa odo akong asin. Saya maku tayang bunyan ne. Tiro mure tapi nyudanya noji. Oke lah. Eri nyanoji atodade melidan poledan neiban lakudra dea baneba. Eri kubaru gu tiro mu mieno mu yashiro mu dhare adwe dhamma gongro jinele. Anciwe magung bawa gong dai aung pian lain joja te sharo mu babire. Hawila. Nau nabat dunga. Yata bongo re, yata bongo. Ma bongo le? Yata bongo, yata suraga acho sobo. Yata sabi aye gongo re ha. Nega jide re kuma jide loka kanyaru nunaru ye gongo miu maho bu. Maho maha lok chan biro cho cha re gongo maho bu. Ho ma ne adai. Luloka, naloka, jamaloka, ma cocare, bejo, yata, bongo, jinele, biso, no, mubabi, de, homan, de, adai, cocare, era yata, bongo, hoela, soja, bado, de gaji, de gamaji, de, nyasa, biaji, kili, daruma, wikwaro, mudade, gonda, gajo, arhango, no, jine, pieto, nesura, mahoma, man, lochan, bi cocare, kum, maho. Homane adai cocara. Hoela. Lajang mulu mnya sampia ga yata bongo jine le. Yata bongo jine le biso nomu. Biso nomu nene mogu. Biang bawa mesan biang nan biro. No? Anci yu magung biang bawa bong tayong biang nan. Eidari ya dama yata. Nama lia. Tiri bongo, tiri mogo. Yang tua bi, era luen ni dah be. Tiri bongo, apa bongo? Tiri sura Bali ama cete sura negu hol. Aku ini nu boleh beri rumah kok kau ni jalan. Usana tiri, eh? Tapi sini kak usan dalam hol, usan dah. Dah soye, aje lepas ni, hola, dah mah, usan dah, tiri mau tiri, thamane tiri, thamane tiri, usan dah, tiri, hola, elaku mahu pun usan adi, ponyo nama pihak, heh, yang itu punya malu ni le. Era man nama pihak dah siapa kenal? Hah? Era untuk cuba kalau ni dia tu kau ni usan dah. Oh, buka, cukup. Usan dah tiri, hola. Aku ni mami esok biaya gunoga tiri, bong tiri gong tiri bongo mau, tiri bongo. Esok biaya di tiri bongo jine. Jadi si dia bongoji ni pisau le, kami tu pisau le, dia terkini guru miaji, Mahapurita Lakhana, yaucan ni tu ye pisau ada Lakhana doji ka, bongzene napa, erari aje hujan ni do, nausaya dong semua mung, hola, erari Lakhana doji, bongzene napa Lakhana dong esisse. Biasa ku cecik mahabudu dayang bongo pun masih leh aja, biasa ini jeita, hala. Ayo, biasa biasa ini mahaburi dah lekhanalu korde. Yaucam ya tu ye lekhanado jiga tauzene napa, lekhanado ngega sisere,
ยอมจีรอก็6ตัวนีลาปีตาโลหิตโคดันตะเมษิฐะปะวาตระยอมจีรอ6ตัวอะกูโลนัตตวะวินิยะโหอะทิสสา4บาตะยายีอะเมษิเนี่ยธรรมทานะชวยปลินญีบ่แท้มาชวยปลินญีแท้มาแท้ว่าพวกกุยพี่รอตะเรนต้องนี่ได้อะคาลักขณาโรจีก็30เนี่ย2บา လက္ခဏာတော်ငယ်ကရှစ်ဆယ်တဏ္ဍာမြောက်တော့အယက်မှာနီလပိဒလောဟိတဩဒတာမေစိတ္တပပဒရာဆိုတဲ့ရောင်ကြီးတော်6ွယ်တွေပြူပြည့်တခဲနဲ့ကိုမြူးပြီးတော့မြတ်တည်တုံးနေတာကိုဖူးရမေယသူလူအပေါင်းပါဖြင့်ဒကာကြီးတွေဒကာမကြီးတွေမျက်စိတော်မှမမိတ်နိုင်ဘူးတဲ့ ဖူးလို့ကိုဘဝနိုင်မှုအချိန်ပြည့်လို့ဒါပြန်သွားရတယ်ဖူးလို့ကိုမှန်ပါဗျာနောက်ကသမ်းမဲ့ဖြတ်မဲ့လူလာတော့လက်မကြည့်နိုင်တော့အောင်ကိုမြတ်စွာဘုရားရဲ့ယူပကာယတော်ဟာအစွဲတအငင်တရှိမှန်ပါဗျာလောကသုံးပါးမှာမြတ်စွာဘုရားရဲ့ယူပကာယတော်ပြိုင်လိုက်မယ်ဆိုလို့ရှိရင်နိုင်တဲ့လူအသာထတူတဲ့လူတော်မှာရှိပါဗျာမရှိဘူးမရှိဘူး ဘုရားရဲ့နမတော်ဇနပဒကလျာဏီမင်းသမီးဘိက္ခုနီမဝိပိတဲ့နောက်မှာလည်းမမကြဘူးမြတ်စွာဘုရားတရားသွားပြီးတော့သူမနာဘူးဘာဖြစ်လို့မနာလဲသူ့ယုတ်ကသိချောတာသိလှတာတဲ့အမျိုးပေါင်းသားတယောက်တဏီကုန်စည်စည်ထိုင်ပြီးတော့ကြည့်ဘယ်နာကလူတယ်ဘယ်နာကပိုတယ်လို့ပြောစရာမရှိအောင်ကို လာတယ်တဲ့မန်တက်နေတာဟာမှန်ပါဗျာအချာချာဘိက္ခုနီမတွေကဘုရားကြောင်းသွားတရားနာပြီးပြန်လာတော့မြတ်စွာဘုရားရဲ့ယူပကာယတော်ကြီးသဘေတော်ပူပုံတခါတည်းချီးမွမ်းမှာဖွင့်ပြီးတော့ပြောရဆိုရတာသူကကြားတဲ့အခါကျတော့မလီဟိုရှင်မတွေအဖြစ်သေးနေလိုက်တာမပြောပါနဲ့တော့သူတို့ကဘုရားကိုအခုမှတွေ့ရမြင်ရဖူးရ ငါကငငယ်တုန်းကလေးကမောင်ကြီးဖះနဲ့သူတကောကနေခဲ့တာမောင်ကြီးဖះရုပ်ရည်ယူပကာရငါတွေ့ဘူးတယ်ငါမြင်ဘူးတယ်ငါတော့မချောပါဘူးအော်သူကလေဖះတော်ပြိုင်းနေသေးတာဟုတ်တယ်သူမြင်တော့ကသူ့လောက်မချောခြင်းရှိရင်ရှိမှာပေါ့သူ့လောက်မချောဘူးရှိရင်ရှိမှာတို့တော့ဖះအဖြစ်ရောက်သွားတော့သူမတူအောင်တာလွန်သွားပြီ ဘာဖြစ်လို့ဒီလောက်တောင်မြတ်စွာဘုရားရဲ့ဘာဘုရားတက်လက္ခဏာတော်မြတ်ကြီးတွေပြည့်စုံနေရပါလိမ့်မလဲလို့ပြီးတော့မြတ်စွာဘုရားဟာတာမန်ပုဂ္ဂိုလ်တို့စိတ်တောင်မကူးရဲတဲ့ပါရမီ၄ပါးအပြာ၃၀ဆွဉ္ဉင်းကြီး၅ပါးစရိယာ၃ပါးအဲ့ဒီပါရမီ၃ကြီးတွေကိုတခါလေလင်းသင်ချင်တဲ့ကဘာတသိမ့်ပင်မကြီးစွာဖြည့်ကျင့်စီးဘူးပြီးလာခဲ့တာ ဘာမီကုသိုလ်လူတွေစီးဘူးတယ်ဆိုတာကုသိုလ်တွေလုပ်တာပါပဲမှန်ပါဗျာအဲ့ဒီကုသိုလ်တွေကဘုရားဆိုတာနောက်ဘဝမရှိတော့ဘူးဒီဘဝဟာပစ္စည်းမဘဝနောက်ဆုံးဘဝနောက်ဘဝအကျိုးပေးစရာမရှိတော့တဲ့အတွက်တဲ့အဲ့ဒီကုသိုလ်တွေဟာသူနိုင်ငံနဲ့အပြိုင်ကျဲပြီးတော့အလူရဲ့အကျိုးပေးတာလေမှန်ပါဗျာဟုတ်လားမှန်ပါဗျာအလူရဲ့အကျိုးပေးတော့ဒကာကြီးတွေဒကာမကြီးတွေမြတ်စွာဘုရားလောကသုံးပါးမှာ တိလာနဲ့ပြိုင်ရင်လည်းပဲနိုင်တဲ့လူအသာဒတူတဲ့လူတော်မှာမရှိပါဘူးဗျာ။တမာရီပညာတွေနဲ့ပြိုင်ရင်နိုင်တဲ့လူအသာဒတူတဲ့လူတော်မှာမရှိပါဘူးဗျာ။ယူပကာယတော်နဲ့ပြိုင်မယ်ဆိုရင်လည်းနိုင်တဲ့လူအသာဒတူတဲ့လူတော်မှာမရှိပါဘူးဗျာ။အကုန်လုံးပြည့်စုံနေပြီ။ယောက်ျားမြတ်တို့ရဲ့မဟာပုရိသလက္ခဏာတော်မြတ်ကြီး 39ပါးလက္ခဏာတော်ငယ်ကရှစ်ဆယ်။ရောင်ကြီးတော်6ွယ်တွေကိုမျိုးပြီးနေလို့ရှိရင်မြင်ရသူဖူးရမြင်ရသူတို့ရဲ့စိတ်အလုံးမှာပြင်မွှင်ပြုံးမဲ့ကိုမကြည်ညိုပဲကိုမနေနိုင်ဘူးတဲ့။မှန်ပါဗျာ။အဲ့ဒါသူကသွားပြီးတော့ပြိုင်တယ်။မှန်ပါ။နောက်ဆုံးတစ်နေ့ကျတော့တို့ပြောကြပါသေးရဲ့ဒါကသူ့ဟောလို့ရင်းမှာမဟုတ်ပဲနဲ့။မှန်ပါဗျာ။ဟုတ်တယ်မဟုတ်လား။ ဟုတ်လိုက်လေးချင်းမှန်လိုက်လေးချင်းမောင်ကြီးဖះချောလာကြီးလားလှလာကြီးလားသူကလောကစကားတွေနဲ့ချီးမွမ်းကန်နေပြဖွင့်မှန်ပါဟုတ်ရဲ့လားအဲ့ဒီမှာသူမရှုံးနိုင်ရှုံးသလားမှန်ပါဗျာအေးဒါကြောင့်မဟာပုရိသလက္ခဏာတော်ကြီးမြတ်စွာဘုရားသခင်ကိုရောမြတ်ကြီးရဲ့ယူပကာယတော်ကြီးဟာပြန်အလွန်အမင်းတင့်တယ်ခြင်းကြောင့်သီရိဘုံတော်ကြီးနဲ့ပြည့်စုံတော်မူပါပေတယ်မှန်ပါဗျာ
ayong biu biro ubu deng ora biu ragu ayong biu biro cinyo yai yau biro nalong sei wan icha ma bau ya nola oh miya swa biya cincin sibu gere barami duji de swang ngong jo biro yu bakai ya do ji tin te bong ta pe bong fujin sei de miya bau biro ayong yau cinyo dora bua miya ya do nalong sei wan de eh Buddha Ramana Piti di Pita Bhavya eh dalau pijong ni re dalau yubakaya roji tappe raha phi eh ali lo yubakaya roji tappe jinjong nyaswa phyasi tiri bong roji ne bhava bong tai ong pyan lai jojya tinsha ro bhuva bhi re Indriya bongro, dhamma bongro, yata bongro, diri bongro, kama bongro. Hola. Kama bongro surah babiole miaswapya pilure alusanaro. Mana niya akonglo pisangware pimiaga. Hola mana? Uba masoja bazoye. ญาติพี่อย่ายุลาราชีวะจิตตรงเจอาเรเลเมยบุฑโฑโพธิยันมุฑโฑโมสียันเตนโฑตาริยันบุฑโฑโพธิยันอากุไรเลทิศาเตยาริติอย่างโจซาเมงาติปิเรนอมมางาตะงากุมีด้วยปิรณียะเตตะวะวินียะริกูเลทิศา 4 ပါဗျာအဲ့ဒါဘုရားရဲ့ရည်ရွယ်ချက်ဆိုတာဘုရားရဲ့ဆန္ဒပဲမှန်ပါဗျာအဲ့ဒီဆန္ဒကြီးပြည့်စုံတော်မူပါတယ်မှန်ပါဗျာမုတ်တော်မောစေယံငါးဒီတန်တရာဝုဒုက္ခကြီးထဲမှာလොမြောက်တယ်လို့တတ္တဝါတွေကိုလည်းလොမြောက်လොမြောက်စီမဲဆိုတဲ့ရည်ရွယ်ချက်လොမြောက်စီမဲဆိုတဲ့ဆန္ဒတော့အဲ့ဒီဆန္ဒတော့မပြည့်ဘူးလားပြည့်ပါဗျာ จุไถตาตุญาโบลูรุหะตะคาเรมาเวติสาเลวะเตยะยีอัญญัยสีติไตปิ้วปิ้วโคมาตองโตผองกระโรภิญแม้กินชิบาติอุโดผองกระโรภิญซองโตตวายไดนะเสะลีตินจีกุริชิเสโบจีตะไถติพะยะพะยะเนตุนิพพานวนตวายะมะนะครับพะยะท่านมานะครับพุทธโธโพริยันมุฑโฑโมสียันเต็งโนดาริยันหาติตันตระดิหุโดเยเยมะ กุตันทุจ่อโหเวกันหยอดตะลุตัตตวะฤดูโกแลเปตันตระดิหุโดเยเยมะกุกุตันทุจ่อนิพพานดิหุโดโหมาเวกันตุยောက်สิเมสุเรยีเวเจสันดะรอเอรี่โลยีเวเจสันดะรอฤดูปี้ปี้สงไนเนอะตั่วญัสวะพะยาติกามะบงดอเนปี้สงดอมุบาเรกามะสุราอโลรอสันดะรอไตปี้สงละ นานาครับเนาะนามะ6กะปยัตตะบงรอบาบงรอปยัตตะบงรอครับปยัตตะบงรอဆိုတာဟာပါလေမြတ်စွာဘုရားရဲ့ဝိရိယတော်ဟုတ်ရဲ့လားမှန်ပါပါဘုရားအဲမဉ္ဇဉ်လေးပါအထွတ်တက်တဲ့ဝိရိယဘုရားသူကိုယ်တိုင်လည်းပဲသစ္စာလေးပါသိမြင်ပြီးတော့နိဗ္ဗာန်ဝင်တယ်တတ္တဝဝိရိယတွေကိုလည်းဝင်နိုင်ဝင်အောင်ငါဟောမယ်ဆိုတဲ့ ဝိရိယနဲ့တခါတည်းမှာပဲ၄၅ဝါကာဗလျာအောင်မဏိမနာမြတ်စွာဘုရားသစ္စာလေးပါးတရားတွေဟောကြားပြီးချွတ်သွားလိုက်တာဘုရားတာဝကကတော့ယောဂီတို့မပါဘူးမပါပါဘုရားဘုရားတာဝကကပြစ္စဝကိအစသူပါအဆုံးဟုတ်လားမှန်ပါပါဘုရားအဲသာသနာမှာလည်းကျွတ်တယ်ကျွတ်တယ်ဆိုတာသူတာဝကနဲ့သူဆရာကျွတ်တာ ခင်ဗျားတို့ကဘုံတို့ဘုရားတတ်တော်တင်ရှာမြတ်စွာဘုရားမဖူးလိုက်ရလို့မယ်ဝမ်းနဲ့ခြေကွဲပြီးတော့မြန်မနေလိုက်ပါနဲ့ဘုရားဖူးရလဲခင်ဗျားတို့ဘုရားနောက်ပါမတော်အောင်ဘာဖြစ်လို့လဲမေးတော့ဘုရားတာဝကမဟုတ်ဘူးဗျာယောဂီတို့ကဘုဒ္ဓတာဝကလဲဟေးကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဘုရားကြီးရဲ့တာဝကအောင်ဆက်ကြမိုးကုတ်ဝိပဿနာ ธรรมยิตาเสียรอพระญาติเยมาครับตาวกฤดีเสียรอจีติฮ้อมาขะญาโทจွတ်มาครับครับหุล่ะครับ
ธรรมะบงดอเด้ธรรมะบงดอเด้เอ๊ะเมษวาพะยาปิสงดอมูเด้ธรรมบงดอสุดาก็ตะเปญญุตัญญาอัตถัตตะเด้เมกะ 4 ดันโพกะ 4 ดันนี่ปันธรรมะแท้ดอเอ้อล็อกุตระเตยะ 9 บาเนี่ยตะปิญญุตัญญาอัตถัตตะเด้มะ 4 ดันโพ 4 ดันนิพพานที่หูดอล็อกุตระเตยะ 9 บาเนี่ยปิสงบ่ล่ะเมษวาพะยาตะเก็งโกรเมียจีก็ผู้ยาดาติงะรุธรรมเนี่ยปิสงบ่ล่ะบาเนี่ยปิสงบ่เด้ธรรมะสุดาก็อะยะกอลายเมกะ
Abi abi ramani ini dia bau suro. Rupa khanda, virne khanda, dinye khanda, dikare khanda, vinyane khanda. Khana bana ba. Ajin chola ini bana ba le. Yone na ne hola. Gai de gai de khana vinyane ciro. Pogo datwa si dala yone na si dala. ယောက်ျားမိန်းမတွေ့သလားယုံနဲ့နံတွေ့သလားငါတို့တပည့်ယောက်ျားမိန်းမပုဂ္ဂိုလ်တတ္တဝါဆိုတာအပျောအနေနဲ့သာရှိတယ်သဘောအနေနဲ့မရှိဘူးသဘောအနေနဲ့ရှိတာကဘာနဲ့ပါယုံနဲ့နံပဲရှိပါတယ်လို့သိရင်ဒိဋ္ဌိပြုတ်ပါတယ်ယုံနဲ့နံပဲသိတယ်ယုံနဲ့နံပဲရှိတယ်လို့သိရင် ဒိဋ္ဌိဒိဋ္ဌိဆိုတဲ့တရားဟာယုံနံကိုယုံနံလို့မသိတဲ့အတွက်ဒိဋ္ဌိဖြစ်ရတာလေဟုတ်ဟဲ့လားယုံနံကိုယုံနံလို့မသိတော့မသိယုံလေးလားဆိုတော့မဟုတ်တော့မဟုတ်ဘူးခင်ဗျားတို့ဟာသိတဲ့တိုက်တာသိတဲ့တိုက်တာမသိပဲနဲ့မသိတဲ့မသိတိုက်တာယုံနံကိုယုံနံလို့သိရမှာယုံနံလို့မသိဘဲနဲ့ငါပဲသူပဲယောက်ျားပဲမိန်းမပဲပုဂ္ဂိုလ်ပဲတတ္တဝါပဲလို့အလွဲသိတာ အဲယောဂီတို့အတိယအတိမန္လာအတိမာလာတမာဒိဋ္ဌိလားမိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိပါဗျာဒီနေ့ခန္ဓာကိုယ်ဘုရားပေးတဲ့ဉာဏ်လေးနဲ့ဆင်ခြင်ကြည့်လိုက်တော့ကဲယောက်ျားမိန်းမပုဂ္ဂိုလ်တတ္တဝါဆိုတာအပျောအနေနဲ့တော့ရှိတယ်သဘောအနေနဲ့ရှိရလားရှိပါဘူးဗျာသဘောအနေနဲ့ရှိတာကဘာနဲ့ပါလဲအဲဒီလိုသိလိုက်ရင်တက္ကရာဒိဋ္ဌိမရှင်းဘူးလားရှင်ရှင်းသွားတာပေါ့ ဟုတ်ရဲ့လားအပြောအနေနဲ့တော့ပြောဒါဘာလို့လဲငါပဲဒါဘာလို့လဲသူပဲဒါဘာလို့လဲအမျိုးသားပဲဒါဘာလို့လဲအမျိုးသမီးပဲမပြောနဲ့လို့မဆိုလိုဘူးပြောတဲ့နေရာမှာပြောအပြောနဲ့အတိရတခြားသိရှိရမှာပြောတာတခြားသိတာတခြားပြောတာကပုဂ္ဂိုလ်တတ္တဝါလူနာပြမှာပြောပြီးပြောညာဆိုတော့အတိရယုံနံပဲရှိတယ်လို့ ติถายะเมเด้ဟုတ်လားအဲဒီလိုမှမသိဘဲနဲ့ပြောတာလဲပုဂ္ဂိုလ်တတ္တဝါပဲသိနေတာကလဲပုဂ္ဂိုလ်တတ္တဝါအဲ့ဒါဆိုရင်မိစ္ဆာဒိဋ္ဌိမှန်ပါဗျာဟုတ်ရဲ့လားမှန်ပါဗျာဒါဒိဋ္ဌိလဲမိစ္ဆာဒိဋ္ဌိပါဗျာယုံနံကိုငါဆွဲလို့အမာခဲ့သူထင်ယုံနံကိုယုံနံလို့မသိဘဲနဲ့ငါပဲသူပဲလို့သွားဆွဲတော့တက္ကရာဒိဋ္ဌိမှန်ပါဗျာမာဒိဋ္ဌိလဲ ဒါကရာဒိဋ္ဌိဒီယုံနံဟာမပြတ်မဆက်အမြဲတည်တဲ့ခိုင်မြဲတယ်လို့ယူလိုက်ပြန်ရင်သတ္တတာဒိဋ္ဌိဒီယုံနံချုပ်ပြီးလူတယောက်တည်သွားတယ်တည်ပြီးပြီးတာပဲကွာဒကာကြီးတည်ဒကာမကြီးတည်ပြောနေတာပဲသေးတာပဲအေးပါတယ်သေးတာပဲအေးပါသေးဘာမှမဖြစ်တော့ဘူးဆိုတဲ့အဓိပ္ပာယ်ပြောလိုက်တာသေပြီးရင်အေးမှလာနောက်ယုံနံအစားထုတ်မှာ အဲ့ဒါအစားထိုးတယ်ဆိုတဲ့သဘောတရားကိုမသိဘဲနဲ့သေအေးတာပဲလို့အပြတ်ယူလိုက်တဲ့သဘောကဟုတ်တယ်ပါဗျာယုံနံကိုငါဆွဲလို့အမာခဲ့သူထင်ညံမွဲတဲ့ပုထုဇင်းရဲ့သူ့မမြင်အကန်းညံမျက်စိကလုံဆုံလုံးကန်းနေတာသူရှိတာကကံမျက်စိလောက်ရှိတာ ကံမျက်စိလောက်ရှိတော့ဒီကံမျက်စိနဲ့ကြည့်တော့ကဲပုဂ္ဂိုလ်တတ္တဝါဆိုတာသွားပြီးမတွေ့ဘူးလားတွေ့နေရပါဘုရားယုံနံဆိုတာတွေ့သေးလားတွေ့ပါဘုရားဒီနေ့ညံမျက်စိလေးနဲ့ကြည့်လိုက်တော့မှပုဂ္ဂိုလ်တတ္တဝါပျောက်ပြီးတော့ယုံနဲ့နံညံအောက်မှာရောက်သွားတာဟုတ်ရဲ့လားဘာနဲ့ပါရောက်သွားယုံနဲ့နံညံအောက်မှာရောက်သွားတယ်တဲ့ယုံနံကိုငါဆွဲလို့အမာခဲ့သူထင် ညံမွဲတဲ့ပုထုဇဉ်ရဲ့သူ့မမြင်အကန်းနံရုပ်တွေကြော်ကြမ်းလို့လိမ္မာမမသိရှာဘုဒ္ဓဇင်ကိုနံရုပ်တွေကငါကောင်းလူကောင်းလို့ပြီးညာထားတာအဟုတ်မှလို့တခါတည်းငါတကားဟုတ်တက်ကြွထောင်လွားတယ်တခါတည်းပြောနေကြမှန်ပါဗျာဟုတ်ရဲ့လားမှန်ပါဗျာအဲတကယ်တော့ညာနဲ့ကြည့်လိုက်တော့ငါတွေသူတွေရှိသလားယုံနဲ့နံပဲရှိသလား ဒါပဲရှိပါတယ်တဲ့ယုံနံကိုငါဆွဲလို့အမာခဲ့သူထင်ညံမွဲတဲ့ပုထုဇဉ်ရဲ့သူမမြင်အကန်းနံရုပ်တွေကြော်ကြမ်းလို့လိမ္မာမမသိရှာငါမဟုတ်တဲ့နံရုပ်နှစ်ဖြာရဲ့ငါတန်တန်ဖန်ဆင်းလို့လေတကယ်တမ်းကြတော့ညာနဲ့ကြည့်လိုက်တော့ဘာနဲ့ပါရှိလဲ
Ayone nama siwa lelu tila tina di bane de te gaya de di kwadwa de sendwa de bia. Hono mana? Eni lo te gaya de di de sin biro ma de gaya yide de kama yide ga wiba dana ala wiba dana sakangu wimbi de gala li. Yang ini sini biro jilai sama de hola. Yang ini sini biji lai de kajara ubudino mnia hoge bibi. Dukkha ta viparinama tho era li pyan pyo me belo re le dukkha ta viparinama tho dukkha ta khana 5 ba yauna 2 ba dukkha desa taya ji viparinama tho na ku khan kai mati nai be yain yain pyo kwe phaw lwe pyan si da de ane tabo ma shi u la shi da la shi da ba ya yau phit la lo shi ye daga ji de daga ma ji de ti tha bo ga Yau pi laiyan, yau dia le pi la bi he solusi ye. Ani yau ma, yau i zara, yau i marana. Di dia na bahatu ya da bala. Mana la zara tu dulu lu me ye, me di dia ga tuan la de mule de buen lu be de. Me di dia mule de buen tuan la bi solusi. Ani tuan la de mule ye ngede boma niu mule de ma bau la ba. Balarai akan jero, nausung dini jero. Eri mule itu, eri miu mule ini kan pita dah dirabe. Thoru be, yogale itu kau pilih lade soye. Era mule itu pun pun lade ribe. Eri mubo ma, bagi mubo ma miu mule ini badlu. Eri yungna mubo ma, seramarna sure miu mule ini bala. Hola, seramarna sure miu mule ini bala. Eri seramarna dungeon ne diyogale ya, ya tuah. Saramarna sudah ha mi go bya. Ho ya ma. Sarami marana mi. Yogale phit la lo shin ai bo ma yogale ye sara yogale ye marana so de mi ya ba la. Naw so di mi long na ne be pyet twa la. Nan phit la yin le thu du be nan dia le phit bo la de so yin ai nan dia le ma nan i sara nan i marana. Yo ba ba i marana le. ตั้งแต่เตียนนี้อ่ะปาบี้ดาဖြင့်ครับเอริสรามรณะดันเจนเนี่ยไปตะคาเรเป็ดตัวล่ะครับสรามรณะมีหลองโนบาเป็ดตัวล่ะครับเปียงตัวเด้เอ้อขันธ์อะไรมาตะกายีดิตะกมายีดิญาณนี้เนี่ยจีซ้ํามาเปียดาตมารีนี่ถูหลองพี่รอญาณนี้เนี่ยจีขันธ์กูเรมาตะคาเรยุติยาลีดิอะไรย่อๆๆๆมอมๆๆๆซิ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 พี่ๆๆเนี่ยถ้างะอเปียวหลองเนี่ยไม่อยากอลุตะบ้อกูเตชวนจีมา ဟုတ်ကဲ့လားသမာတိလာကိုလည်းလုံးကျောင်းဆောင်တယ်သမာတိကိုလည်းခိုင်မြဲစွာစောက်တည်ပညာဉာဏ်လေးနဲ့စင်ငင်ကြည့်တော့မှခင်ဗျားတို့တခါတည်းမှာပဲခန္ဓာကိုယ်တည်းမှာဝိညာဉ်ကယွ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 ဝိညာဉ်ဒီနေရာကမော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 ဝိညာဉ်ကစစ်စစ်စစ်ဒီနေရာကဖြည်းဖြည်းဖြည်းဟိုးယုတ်ပြန်နန္တရားလေးတွေပေါက်ပြန်ပျက်စီးနေလိုက်တာမှန်ပါဗျာယုတ်ကလေးတစ်ခုပေါ်လာတဲ့ဇရာမရဏမီးလောင်တာနဲ့မှန်ပါဗျာပ
Yogi lain, yogi jara, yogi marana. Nampi lain le, nai jara, nai marana. Sudah mi alon lo dora, mi alon lai, piang dua lai, mi alon lai, piang dua lai, pi la lai, pi dua lai, pi la lai. Oh, ada ada negai de, negai mai de. Karena mesi mai biro, agari mesi mai niam mesi pun bi de galat. Karena suka mabia, yang mana mah dekara dia di kana gula mai yo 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 yo, mama si pi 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 pi. Amin lah amin. Eri lu amin lah bisu itu amin mah. Baru eh? Amin mah. Amin mah ni yatha buda ni anu kore. Amin mah sura salo biar ini. Amin mah lo biar lo. Salo biar lo. Eri lu yatha buda ni anu ya bisu lu sih yang di dalam ya biro menilai bane. Azadau, ala semasa ala ayu mutanai ro, Yesus ala ayu mutanai ro, nasi le ayu mayau sini, demi sini le ayu mayau sini, siwa ini le ayu mayau sini. Eh, aku pernah kata melutan pede me mesua ulah mesua. Eh, wabat dan beka wedu dawa aria dawa go, rubat dan mebi ne benadi, wernaya bi ne benadi, denyaya bi ne benadi, dengkare tu bi ne benadi.
Wenyana tamai bi nai bai dadi nai bai dan wiri zadi wiraga wimau zadi wimauda tamai wimauda midi nyana hodi kina zadi wudi dan jama seriang kadang karenia na perang eita dayadi bazana di ga ide dama ide dajin din di shahora we hega weyano mia oche daru. Hega we yahano mia oche daru tuda wa acha amia bahu duda shido jamin bu duda shido daga mia do shiba yeji wa ye jamin bu duda kura mobu urogong te yane sate acha amia bu duda shire pogo era le belu pogo le milu shiye ari ya urogong do ye te yago yogi do lo be neze ne amia na jani re pogo po amia atong ni re pogo di da tuda. Ajaan ni sile pok. Tuda wa ajaan amin bahu tuda ni bjezong no. Ariya ta wa go nga phaya yi dhabi ta ta wa ga di. Ede lo ajaan amin bahu tuda si ma le phaya yi. Dhabi ta wa ga phi de. Phaya so ma ro ten chini re poku ma phaya yi. Phaya so ma ra ro nene ma na ma thong me ne. Phaya ta wa ga lo ami khan ni tha. Ta asim ho bu. Tuda wajah mien bahu tuda ni bie zong do. Ariya tawa gong ha phaya yi rabi ta tawa ga di. Eho yi do patan patan do shuwe di shi do. Yaudaya li lebe ramar nami launu piang doare. Nandiya li ale ramar nami launu. Rai di rega mai di abion ne nale re abion ne abion yi. Yogun li yong nang li ya pi bie shuwe nyanga me. Ari nyan di dega yi di damien mame. Nyan zin ne pyo yin yata buda nyan. Ari nyan yabi solo shien e won yi do patan patan do ari yata buda nyan pien shuga di shi do. Awi da buli ke da cheng pa miya zwa miya on shuga di shi do. Rupa ta meng bi yau da ya bo nai lebe nai beng da di nyi we bi ro la ba le me. Ayi de ga ma yi de kamya lo yong na paw ma kamya lo wa dana mana deiti de ne swen yi tha da no a ri swen yi ni de tya wo da ka le pyauk ja twa aw hwa ma ho de pogo wa le a de lo ho wa ma a thauk de pogo wa le a di lo ko myin la aw a thauk wa ma rupa tan mai bi yong de ya paw nai le be naibain de ti nyi ngwe pi lo la ba lai me vedana ya bi vedana tya paw nai le be naibain de ti nyi ngwe pi lo la ba lai me Akana ngawa sena injo ora bo, bong bo la yeno yom ne, na bo, denya ya be denya deya nai lebe nai be nai di nyi ngwe biro la ba lai me, denga re du be denga ra deya ru nai le nai be nai di nyi ngwe biro la ba lai me, wera na ya bi me wenya na ta me bi wenya deya bo nai lebe nai be nai di nyi ngwe biro la ba lai me, kabi la male. Dekare yong nan dama dekara diari boma nyan ne chi biro nyingwe ne da. Kuro waro di yong nan ji boma dana ne ke ubara ne swelan kani ne maya haya ato. Eda mama edo amadami edo mi ada ngaku ngaha ngausa. Aku ro di machi le sama be male ngaku be male ngaha be male ngausa. Tiya mese tete de amienan chi biro. Ya ni de de ho ain ni de ain mi long ni da ko ji pi lo sait the ma da kha de ma shwin ma lan pin ma sin yan nyi ngwe ni de lo be de ya ji de ya myo ji de myo ko mi de ta nyi nyi de byang byang long ni da myin ya de a kha ja do da kha de sait the ma pin ma sin yan nyi ngwe pi lo chao lan ni de lo be de yauk de ya nan de ya paw ma nyan tin pi sin yin lai twa sa ra ma na mi long lai byang twa lai sa ra ma na mi long lai Oh, mi long lai piang lai, mi long lai piang lai. Oh, ini deh mi long ni dah gom ya deh ka. Sehingga ma dekare ma yo mau nyingwe biro. Ah, ma lu jenjia ya jenjia, daya jia mi anu jia masih dulu be. Sehingga ma nai benda ni ada lame. Anya ada lame le. Tapi apa ni le jenjia roja mau siapa biar ni beri aku malu. Oh, dosa nali di, dosa mana di, dosa nali di. Ama mati bu tau dana ma mui re tau dana ma ni re wa adu ba mia cha lai de kare e zu de kare ma be au ne e ne o hi bi ro de kare e ni nau lai samin da do sa chi de
ဟိုဇာတဲ့ယူစားပြီးတော့အဲ့ဒီထဲမှာပဲသူတို့ကြည်ပြင်းပြီးတော့ပြောပါနေကြမှန်ပါဗျာတနေ့တနေ့ကျတော့အခုလိုမျိုးကြီးမြကြီးရဲ့ခလေကောင်ရောက်လာတော့ဟာဘယ်နဲ့ပါလိတိုက်ကြီးတွေလည်းဟီးလို့လမ်းကြီးတွေလည်းဖြူးလို့ဟမ်ကာကြီးတွေတဝီဝီနဲ့မလေးလူတွေကလည်းပဲဝေကောင်းစလာတွေဝေလို့ဩငါတို့ဖြင့် ဟုတ်ကောင်းမှန်ကြီးတယ်မှာမတိလို့ပြောပြီးတော့နေတာပါပေါ့လားအခုတော့ပြောနေရဗမာရှိလို့လေမှန်ပါပါဗျာဒီကနေ့ဟိုပြန်ကြည့်လိုက်တာတခါလဲမှာပဲယုံမုံကြီးငွေလာတာပေါ့မှန်ပါပါဗျာဟုတ်ကဲ့လားမှန်ပါပါအဲ့ဒီမှာဟိုထဲမှာနေခြင်းသိမ့်မရှိတော့ဘူးမှန်ပါပါဗျာဒီမှာလဲဒီလိုပဲယုံကြီးတို့ဟိုတုန်းကတော့ဒီယုံနံဓမ္မသင်္ခါရတရားတွေပေါ်မှာတဏမာနဒိဋ္ဌိတွေနဲ့ဆွဲကြည့်ပြီးတော့လာခ
ဒီကဝေယံတို့မြာဝေချေသားတို့သုတဝါအကြမြင်ဘုသူဒါနေပြေဆုံးတော့အရိယသာဝကောငါဖရာဤတပိသာသာဝကသည်ဧဝံဤသို့ပတ္တံပတ္တံတို့ရှုခင်သည်ရှိတော်သူပတ္တံမိမ့်ပြီးယုတ်တရားပေါ်၌လည်းပဲနေပင်တည်းညီငွေပြီးတော့လာပါလိမ့်မယ်အာမင်အဲ့ဒါခန္ဓာ 5 ပါးလုံးပေါ်မှာတနည်းယုတ်တရားနန္တရားပေါ်မှာယုံမုံညီငွေတဲ့ညာတက်တယ်အာမင်ပါဗျာ Mama kaina mera mama si be eri yani eri yau pi so yin lebe daga yi de ya ma ta ne sho ma pi ne mo mi so yin ho be so mo be si ro era se su ne daga re ma be tara wori ya tamari tadi tamari pi nya so ne te ya de daga re mi mi mama ta pi ro se le pi su bo a thong lai de ga ja ro nei pain dan wi re zati ဒိဗ္ဗံတံညီငွေခဲ့သည်ရှိသောဝိရိဇ္ဇတိတတ်မမှုကင်းသွားလေတော့ဤဒီပေါ်မှာခင်းနေဆွလန့်နဲ့အာထုတ်တယ်ဆိုတဲ့တရားတွေတခါတော့သေသွားတော့ပါဘုရားအဲ့ဒီမှာဘသူဝင်လာလဲမဲဝင်လာတာလေမဝင်လာတာဝိရာဂောတိမဲ့ကောဝိရာကဆိုတာဘာလဲမဲဟုတ်ပြီလား วิรากอติแม่ก็เด้วิรากสุราหาตะจาหมุบ่าวแม่ปาเว้เด้ไอ้นี่มาตะคาเด้แม่ဝင်ล่ะတော့ตะคาเด้ผิเป็ดสู่เด้คุณน้องว่ายุคนันธรรมติงคาระสรามรณามีหลောင်းไล่เปียงตั้วไล่สรามรณามีหลောင်းไล่เปียงตั้วไล่สู่เด้ติงคตะเนวุญญ์น่ะล้วยปิ๊ดตะคาเด้อติงคตะเนเบกุญญ์แห่ตั้วอาลาครับปริปะปริเปกกะกะเมเนวงปริวาบิดะภาวนาปริสะสันติติงคาริเปกขันเตติอติงคติ ပရိစ္ဆန္တိသင်္ခါရေသင်္ခါရေသင်္ခါရတရားကိုပရိစ္ဆန္တိညာကစွန့်သွားမှန်ပါဗျာစွန့်ပြီးအဲ့ဒီညာဘယ်ဘက်ထိုးဆိုင်တက်ဝင်သွားလဲသက္ခန္တတိအသင်္ခတိတဲ့အသင်္ခတိအသင်္ခတတံနိဗ္ဗာန်ပရမစီတို့သက္ခန္တတိထိုးဆိုင်တက်ဝင်၍သွားရောက်လေအဲ့ဒီမှာသောတာပတ္တိမဉ္ဇဏ်ရတာပဲအဲ့ဒီကနေဆက်ရှုလို့ရှိရင်တခါတဲ့အဲသက္ခရာဂามိမဲ့အနာဂามိမဲ့အရဟတမတ္တိအောင်မရောက်လိုက်ရ ဒေနိဗ္ဗိန်တံဝိရိဇ္ဇတိနိဗ္ဗိန်တံညီငွေရမှာဆက်လက်ပြီးရှုလိုက်သည်ရှိသောဝိရိဇ္ဇတိယောမုံညီငွေပြီးတော့အဲဝိရိဇ္ဇတိတတ်မဲ့မှုရာကကင်းသွားလေတော့ဤဝိရာဂဝိမုစ္ဆတိဝိရာဂတတ်မဲ့မှုရာကကင်းငယ်သည်ရှိသောဝိမုစ္ဆတိကိလေသာတို့ရဲ့အနောင်ဘက်မှာလွတ်မြောက်ပြီးတော့သွားလေဤဝိရာဂကမဲ့ညာဝိမုတ္တဆိုတာဝိမုစ္ဆတိဆိုတာက ဖုန်ညာဝိရာဂဝိမုတ်စတိဝိမုတ်စတိဆိုတာဖုန်ညာအဲ့ဒီဖုန်ညာနဲ့ဟိုဘက်ဆဲပြီးတဲ့အခါကျတော့ဘာတွေလာလဲပိစ္ဆဝကဏညာနေညာစဉ်သုံးပါးနဲ့ပြောရင်ကတညာနေပေါ့ဗျာနိဗ္ဗိန်တံဝိရိဇ္ဇတိဝိရာဂဝိမုတ်စတိဝိမုတ်တာသမိန်ဝိမုတ်တာမိတိညာဏဟောတိဝိမုတ်တာသမိန်လွတ်မြောက်ခြင်း၌ဝိမုတ်တာမိတိငါလွတ်မြောက်ပြီဆိုတဲ့အသိဉာဏ်သည်ညာဏဉာဏ်သည်ဟောတိဖြစ်လေတော့ဤ အလုံးမြောက်ပြီဆိုတဲ့ညာမပြုတ်လားဖြစ်သွားတယ်။အဲဒကာကြီးတွေဒကာမကြီးတွေဝမ်းမြောက်ဖို့ကောင်းလိုက်တာဂုဏတော်ကိုပါလဲပြီးရောခမည်းတော်လည်းပဲလွတ်မြောက်ဖို့ဆိုတာ။ဝိမုတ်တသမိန်ဝိမုတ်တမိတိညာဏဟောတိ။ဟိုဘက်ကျတော့ပိစ္ဆဝကဏညာနေကိုကိုကိုဆင်ញင်ကြည့်တော့ခိနာသာတိငါပတိသန္နေနေတာမရှိတော့ဘူး။ဘုသိတံပြမစရိယံကတံကရဏီယနာပရံအိဋ္ဌတာယာတိပဇာနာတိ။သုံးသက်တဘုံဝိရုကကြီးတွေကဘ
Lomiao tawi de eri bogo ye dana ma bari kain tawa dale menyanga liba punyanga liba liba umieno liba ndabale te alom bono bane ba eri ma dama bongdo ne kanyaru lebie zong duru pie tawa kaya lo gong nu bwe duwi lomi au kanyaru dama ne pie zong duwa de bia era tacha nyan sai subwa lai lula kana nyan sai subwa lai lula Edo subo lai do daga ide mesai puwe neba mimbi do dam longo dura daya kubari wudo damane ma piezo umna piezo umdua dala. E piezo umna ine eti kuci janjo go kwamia ato biro. Paya yaude mau kalu kore doka kate kinye ya amamia neba go limian tocho mia mau piunai ja wazi do mia da piu biro. To bhagava to donu to ta sheno mya bhayadi idi bi imina sagarane na aidariya dhamma yada tirigama bhayada gung bhongchao sunu ne gungnu no muda idu do gungta gajang le bhagava bhagava udo gungno jiphin anjiwe mago bhava bong dayao Pian lai jo jati sha do mubawi dari.